Hello, Minglava. Tanoro Kunubava. Tano Dini Dima Kokla Maside, Devo Engineer, Tax Data Group Pime. Two Taskaro Balas of Cronjob Sauviam. Cronjob Ga, the Valas of Rushivida Koshiwan, Dow Cronjon and Sambeli Sauviam. Time is no song by my song as a Kubernetes of Masawam. I do be that a Cronjob name would a beaver, Skajuga, did I be one of Cronjob Dimasuinda. 3 မိနစ်တခါလို့ပြောအောင်ပါရှေ့တုန်းကဒါမိနစ်ဖြစ်တဲ့အတွက်ဆလတ်3နဲ့ဆိုတော့မိနစ်ကိုစားရဖြစ်တဲ့အတွက်3မိနစ်တခါလို့ပြောအောင်ပါနော် အဲ့ဒီမှာကျွန်တော်ဒီဂျမ်ဟောကျွန်တော်ခုလက်လော်ရှိတဲ့တော့ဂျမ်ဟောမှာကူဘာနက်တီကိုသူကကွန်ဖီဂါလုပ်ပြီးသားတဲ့အဲ့တော့ကွန်ဖီဂါတုံးလို့ရတယ်ပေါ့နော်ဒါမျိုးပြောထားတယ်အဲ့ဒါမျိုးတက်ခလစ်ဖြည့်မယ်ဆိုကျွန်တော်တို့ဘာသိတယ်လဲဆိုရင် ပါပေါ်ရှိလေကျွန်တော်ဒီတိမဲ့ပါပေါ်မှာမရှိဘူးခရုံကြော့ကိုရှိလာကြည့်မယ်ခရုံကြော့လည်းမရှိဘူးเนาะအဲ့တော့ကျွန်တော်တို့ပေါ်လီတခုကိုခရီးလုံးมาဖြစ်တဲ့အတွက်ကျွန်တော်တို့ YAML file တခုစောင့်အောင်မယ်ကူဘာနက်တီမှာအဲ့တော့ဆီအောင်ခရုံတော့ YAML လို့ပဲပြီးလိုက်ပြီးတော့ရင်ကျွန်တော်တို့ YAML file စောင့်မယ် YAML file ကျွန်တော်မှာရေးပြီးသားရှိရဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါကို copy ယူလိုက်မယ်ပြီးတော့ရင် ဒီချလိုက်အဲ့တော့ YAML file ထုံးစံတိုင်းပြန်ပါရှင်းကြည့်တယ်အဲကိုင်းကခရုံကြော့ပေါ့နော်မက်တာဒေတာကိုသူပြီးတဲ့အတိုင်းကျွန်တော်တို့ခရုံကြော့ name ကို HTTP ရှင်းလို့ပြီးထားတယ်စကက်ဂျူးကိုလည်းသူတိုင်းစကက်ဂျူးပြီးထားတယ်အဲကြော့တမ်ပလိတ်ကွန်တိန်နာကိုကျွန်တော်တို့ name ကိုသူတိုင်း name ပြီးတယ်သုံးမဲ့ execution code ပြောရလေပေါ့နော်reset policy ရလဲ on failure မှာပေးထားတယ်ဟုတ်ပြီအဲ့ဒါလေးရပြီဆိုရင်ကျွန်တော်တို့ဒီကောင်ကိုစေပြီးတော့ထွက်ပြီးတော့ရင်ကျွန်တော်တို့ဘာလုပ်ကြည့်မယ်ဆိုလို့ရှင်ပြန်ပြီးတော့စေကြည့်ခရုံတော့ရမယ်အဲ့တော့စလုံးကြီးတရားဒါတော့သူ case လေးစမ်းတဲ့ဖြစ်တယ်ပြီးတော့မဟုတ်သူရေးခိုင်းတဲ့စာလေးနဲ့လွဲတာလဲကျွန်တော်တို့ရမှာမဟုတ်ဘူးအဲ့တော့အကုန်လုံးကတော့ဒါမှပြင်ပြရလို့ယူထားတယ်ယူထားတော့ကျွန်တော်တို့ဒါကို poly create minus f ကျွန်တော်တို့ဘယ်အောက်ကလဲဆိုရင် temp အောက်က cron.yaml file လေးကိုကျွန်တော်တို့ poly create လုပ်လိုက် ဒါဆိုရင်execution ဆိုတော့create ဖြစ်သွားပြီဒါဆိုလို့ရှိရင်ကျွန်တော်တို့ထုံးစံတိုင်းပေါ့ကိုပြန်ကြည့်ကြည့်မယ်ခရုံကြော့ရှိပြီလားအခုခရုံကြော့ကသူတတ်မှတ်ထားတဲ့အတိုင်းခရုံကြော့ရှိပြီမှာဆိုရင်ပေါ့ပြန်ကြည့်မယ်ပေါ့create ဖြစ်သွားလားအဲ့တော့ပေါ့ကတော့မဖြစ်သေးဘူးအခရုံကြော့ပြန်ကြည့်မယ် 30 seconds ကျတော့ရနော်။ရောပို့ပြီးတဲ့အထိတော့စောင့်အောင်ပါဘောနော်။ပို့ကောင်းကောင်း create ဖြစ်သွားပြီဆိုတော့မှကျွန်တော်တို့ဟာက successful ဖြစ်မှာဆိုတော့ခဏစောင့်ကြည့်။ Okay, put to the pop dega create over the node. I'm going to go to the pool.
image ကို pull in သွားလုပ်နေတော့ i second ဆောင်းပါတယ် သူပြောတဲ့အတိုင်း http latest ကိုသွားပြီးတော့ယူနေမယ် ထွက်လာတဲ့ port name က execution ဆိုပြီးတော့နောက်ကသူ့ရဲ့ကုန်နံပါတ်တစ်ခုရှိတယ် ဒီကောင်းနဲ့ထွက်လာပြီနော် ဒါပေမဲ့ ready state တော့မဖြစ်သေးဘူးနော် ကျွန်တော်ခဏဖောင်းကြည့်မယ် ready state ဖြစ်တဲ့ဆိုသူကဘာထွက်မယ်ဆိုတော့ကျွန်တော်တို့log သွားကြည့်လို့ရမှာနော်group ctl log ဒီတော့အဲဘယ် log ကိုကြည့်မယ်ဆိုတော့ဒီကောင်းရဲ့ log ကိုကြည့်မယ်โอเคဒါဆိုလို့ရှင်ကျွန်တော်တို့တွေအဲသူတက်မှတ်တဲ့အတိုင်းပဲကျွန်တော်ထွက်ခြင်းတဲ့ dummy command လေးတွေ ထွက်တယ် ဒီရနေပြီတော့ဘောနော်လော်နေတယ်ကျွန်တော်ပြန်ကြည့်လိုက်လို့ရှင်းလဲထွက်လာပြီအဲပို့လဲခရီးတက်ဖြစ်သွားတယ်အဲခရုံးကြော့လဲလုတ်လုတ်ပြီးရေပေါ့နော်အကြံမြင့်ပြောမယ်ဆိုရင်အဲ့အတွက်ကောင်းကောင်းအလုပ်လုပ်သွားပြီလို့ယူဆလို့ရတယ်ဒါဆိုလို့ရှင်တော့ check load လို့ရအောင် အဲ့တော့ဒီ lab တစ်ခုလုံးမှာ true data အဓိက main ပါမယ်ဆိုတော့ကျွန်တော် kubernetes 3 လောက်သာပါမယ် kubernetes နဲ့ပတ်သက်တဲ့ deployment လို့ပါလို့ကျွန်တော်နားလည်ဖို့တူတယ်နောက်ပြီးတော့လို့ရှိရင်ဒီ docker container ကိုနားလည်ဖို့တူတယ်ပေါ့နော်လုံးလေးထွက်ပြီးတော့ကျွန်တော် check လုပ်ကြည့်မယ်နော် okay complete တက်ပါနော်အဲ့တော့ main ကတော့ကျွန်တော်တို့ပါလဲဆိုလို့ရှိရင်ဒီ yaml file လေးပဲပေါ့အဲ့တော့ဒီ yaml file ဘယ်လိုရေးရလဲဆိုတဲ့ဥစ္စာက yaml file ကအလွတ်အကုန်လုံးကိုယ်ကိုရေးနိုင်တော့ကောင်းတာပေါ့ဒါပေမဲ့သူ့ရေးပြီးသား format လေးရှိတဲ့အချိန်မှာဒီ format မှာကိုကဘာလိုချင်ဘာလုပ်မယ်ဆိုတဲ့ဥစ္စာကိုတစ်ခုချင်းစီသွားပြီးတော့ပြန်ထည့်ပြီးတော့သုံးတာကောင်းတယ်ကိုကအကောင်ဘာသုံးပါလဲစတမှာဘာတွေထည့်မလဲကိုနေနာနေဘယ်လိုထည့်မလဲစသဖြင့် reader policy blue b mali reader policy ba မျိုး သား တွေရှိတယ်ဒါတွေကတော့ဖြည်းဖြည်းချင်းထပ်ပြီးတော့ကျွန်တော်လေ့လာဖို့လုပ်တယ်ဒါကတော့ဒီလို lab တွေဖြည်းဖြည်းနဲ့ကျွန်တော်တွေပို့ပြီးတော့ experience တွေရပါမယ်လို့ယူဆတယ်เนาะအဲ့တော့နောက်ထပ် lab တွေမှာလည်းကျွန်တော်ထပ်ပြီးတော့အတူတူဖြည့်ကြည့်မယ်အားလုံးကိုကျေးဇူးတင်ပါတယ်เนาะ